တော့ကြည့်အောင်ဒီကနေ့မှာဆိုရင်မြောက်ရီနဲ့ပတ်သက်ပြီးတော့ PGF Source Chip သူ့အပေါ်မှာတော်တော်လေးကိုဝေဖန်နေကြတာကျွန်တော်တို့တွေ့ရတယ်ပြီးတော့ပြင်းပြင်းထန်ထန်ကျွန်တော်တို့ဘယ်တော့သုံးသပ်နေတာတွေလည်းကျွန်တော်တို့တွေ့ရတယ်ဆိုတဲ့အခါကျတော့ဒီလိုမျိုးကျွန်တော်တို့ဝေဖန်ဖို့သင်လာပြီးတော့ဒီလိုမျိုးသုံးသပ်ဖို့သင်လာဒီလိုအရေးကြီးတဲ့အချိန်ဒါကကျွန်တော်တို့နံပါတ်1အရန်အရေးကြီးတဲ့အချိန်ပါပုံမှန်အားဖြင့်ကြည့်မယ်ဆိုရင်တော့ PGF ကအရင်တော့ကမင်းအွန်လိုင်းဒါဖက်နဲ့ကျွန်တော်တို့ပူပေါင်းခဲ့တာရှိတယ်အဲ့တော့ခါမှာသူကအခုချိန်မှာတော့ KN နေနဲ့ဘတ်ချင်းတယ်ဘတ်ချင်းတယ်ဆိုပေမဲ့ BGF ကလည်းနှစ်ဖွဲ့ကွဲနေတဲ့ပုံစံမျိုးရှိတယ်ကြောက်ခါကျတော့မင်းအွန်လိုင်းနဲ့လက်ရှိတွဲနေတဲ့ BGF တွေလည်းရှိနေသလိုဒါ Socket သူနဲ့အတူတူပေါ့နော်အလုံးလုံးနေတဲ့ KN နေဘတ်ပြောင်းကျွန်တော်တို့အဖွဲ့စည်းတွေလည်းအခုချိန်မှာလည်းရှိနေပါတယ်ကြောက်ခါကျတော့ဒီမျိုးမြောက်ရီမျိုးကိုဘယ်သူသိမ်းလိုက်တာလဲဆိုတဲ့မေးခွန်းမျိုးပြီးတော့ဒီမြောက်ရီမျိုးသိမ်းနိုင်ဖို့ BGF Socket သူကခရကြBG Socket သူရဲ့အမိတ်ကအရေးကြီးရဆိုတဲ့ပုံစံမျိုးတွေပေါ့ပြီးတော့ BG Socket သူကဒီနေ့သူ့ရဲ့အတန်ဖိုင်ကဖတ်လာတဲ့အတန်ဖိုင်ကိုကြည့်မယ်ဆိုရင်ဒီထဲမှာရှိပေါ့နော်အဲ့ဒါစစ်သုံးပန်းတွေတော့ကောအခြားသောအရာရှိဝန်ထမ်းတွေကောလောင်းကလုံးဝကိုပေါ့နော်ဒါသူသူ့ရဲ့အမိတ်မရပဲနဲ့ဒါသူတို့တွေဝင်ထိလို့မရဘူးပြောချင်တာကသူ့ရဲ့အမိတ်တစ်ခုမရပဲနဲ့မြောက်ဝတီကိုဘယ်သူမှဝင်လာလို့မရဘူးဆိုတဲ့ပုံစံမျိုးကိုသူပြောသွားတာရှိတယ်ပြန်အတန်ဖိုင်ထွက်လာတယ်အဲ့တော့အဲ့ဒီအတန်ဖိုင်ပေါ်မှာအခြေခံပြီးတော့အခုချိန်မှာပြည်သူတွေကတော်တော်လေးကိုဒါဘယ်လိုပြောမလဲစိတ်မကောင်းဖြစ်နေတာလည်းရှိတယ်အားမလို့အားမြဖြစ်နေတာလည်းရှိတယ်ဆိုတော့ကတော့လက်ရှိအခြေအနေမှာတော့ကျွန်တော်တို့ကဘယ်လိုဆိုတာဒီအာလက်ခံတဲ့လူတွေရှိတယ်လက်မခံတဲ့လူတွေရှိတယ်ဒါတွေကိုတော့ကျွန်တော်တို့အများနဲ့ရှိနေမှာပဲဘာလို့ဆိုတာကျွန်တော်တို့တိဆောက်နေတာကလည်း Federal နဲ့ Democracy လို့ပြောပြအဲ့တော့အားလုံးကိုလည်းသိဖို့ပြောချင်တာ Federal နဲ့ Democracy မှာဆိုတော့အစဉ်ပြေတာတွေဝေဖန်လေအဲ့ဒါတွေကိုလက်ခံမယ်အစဉ်မပြေတာတွေဝေဖန်တယ်ထောက်ပြတယ်ပြောဆိုတယ်ဒါတွေကိုလက်ခံဒါကကျွန်တော်တို့ရဲ့နိုင်ငံကြီးရဲ့ရေးချီးသူအချက်လို့ပဲကျွန်တော်သုံးသပ်ချင်တယ်ပြဆိုတော့ကတော့အခုချိန်မှာဖြစ်ပျက်နေတဲ့ဒီပေါ်တော့ဒီBGF Socket ပြီးတော့ပုံမဟုတ်တော့အဲ့တော့မြောက်ရီကိုအခုလက်ရှိကဘသူသိမ်းတာပြီးတော့ဘသူထိန်းနေတာဆိုတဲ့အခါမှာဒါကအရေးကြီးဆုံးအချက်တွေတည်းပါလာတယ်ဒါတော့ KNN ကိုအနေနဲ့မြောက်ရီဒါသူတို့တွေစိတ်ဆက်ဆွေးနွေးတာတွေညှိနှိုင်းတာတွေရှိပါလေဆိုတော့ကျွန်တော်တို့ PDF ပေါ့နော်ကျွန်တော်တို့ PDF အနေနဲ့ကတော့သိရတိုင်းပဲဆိုတက်ခိုက်ကြီးကိုလောက်ရတာ PDF ဒါပွင့်လင်းပြောတာလက်ရှိအခြေအနေဒီကနေ့ April ပထမဦးဆုံးအကြံကြတဲ့နေ့ပမာဦးဆုံးတကြံကြတဲ့နေ့မှာကရင်လူငယ်တွေပဲနေရာမှာရှိနေတယ်။အဲ့တော့ဒါကပမာဦးဆုံးကျွန်တော်မေးတဲ့မေးခွန်းကရင်လူငယ်တွေပမာရှိနေပြီးတော့ကရင်လူငယ်တွေပဲနေရာမှာကျွန်တော်မြင်နေကြပါလေ။ပြီးတော့လက်ရှိစစ်ကြောင်းတွေမှာလည်းကြည့်လိုက်။လက်ရှိစစ်ကြောင်းတွေမှာကြည့်လိုက်။ကျွန်တော်တို့ဥပမာကော့ပရာကော်လန်ပြီးတော့လိုင်ယွန်ဘက်တလီယံပြီးတော့အခြားသောအဖိုးကြီးရဲ့စစ်ကြောင်းတွေရှိတယ်။ပြီးတော့တမာခွန်တမာ6တမာ5အဲ့ဒီတရင်တွေမှာရှိတယ်စစ်ကြောင်းတွေမှာရှိတယ်တခွဲတွေမှာရှိတယ်အင်အားကိုကြည့်လိုက်။ကင်းလူငယ်တွေကလက်ချိုးရေလို့ရပါဒါကကျွန်တော်အမှန်တရားကိုပြောတာအဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့လည်းအချို့ကလည်းအစင်မပြေတိုင်းလည်းရှိတယ်ဗျဆိုတဲ့အခါကျတော့ဒါကတော့ကျွန်တော်ပြောသိပြောထိုက်တဲ့အချိန်ပါဆိုတော့ကင်းလူငယ်တွေကဒီကရင်နိုင်ငံကြီးနဲ့ပတ်သက်ပြီးတော့အနေငယ်အားငယ်အားနေနေတယ်တို့တော့ကျွန်တော်ကလက်တလောသုံးသက်ချင်တယ်ပြီးတော့ပါဝင်ပတ်သက်နေမှုလည်းဒါရှိကောင်းတော့ရှိတယ်ဒါပေမဲ့အင်းနဲ့အားနဲ့ဖြစ်မနေသေးဘူးလို့ကျွန်တော်ပြောချင်တယ်ဆိုတဲ့အခါကျတော့ကျွန်တော်တို့အားလုံးကဒီအချိန်မှာအလုပ်တစ်ခုလုပ်ရမယ့်အချိန်ဖြစ်တဲ့အတွက်ကျွန်တော်တို့ကကရင်လူငယ်တွေအကုန်လုံးကိုလည်းကျွန်တော်တို့ဖိတ်ခေါ်ပါတယ်ဒီနေ့ကနေ့ကျွန်တော်တို့ကဒီ KNU ရထုတ်ပြန်ချက်ကိုကြည့်မယ်ဆိုရင်လည်းကင်းလူငယ်တွေကိုဦးစားပေးမယ်လို့သူတို့ဘက်ကနေပြောကမ်းလှမ်းလာတာရှိတယ်ကင်းလူငယ်တွေကိုထိတ်ခေါ်နေတာရှိတယ်အားကြောင့်ကျွန်တော်ကဒီကနေ့ဒီကစားပြောတာပါကင်းလူငယ်တွေတိုင်းမှာမตายရနေပါနဲ့တော့အဲ့တော့တိုင်းမှာကြတဲ့တကြံရဲ့နေရာတိုင်းမှာကင်းကနေတဲ့လူတွေအကုန်လုံးကလည်းကင်းလူငယ်တွေဖြစ်နေဆိုတော့ဒါကဒါကျွန်တော်ကဟာတာအနေနဲ့ပြောပြတာပေါ့နော်အကတာလည်းကပေါ့ဗျာဘုပ္ပမလည်းဖြစ်နေတာတွေလည်းဒါစိတ်ပါဝင်စားဖို့အတွက်ကျွန်တော်တို့ဒါ KNU ပေါ်ရနေပြီဒီနေ့ထုတ်ပြန်ခဲ့လို့ကျွန်တော်ကလည်းသူတို့တွေကိုကြိုဆိုခဲ့တာပါဗျာဒါကြောင့်နေရာတိုင်းနေရာတိုင်းမှာလက်ရှိကတော့ကျွန်တော်က PDF ကအများဆုံးပေးဆက်ပြီးတော့အများဆုံးတကယ့်ကိုလုံးလုံးနေပါတယ်လက်ရှိအခြေအနေမှာလည်းမြောက်ရီစစ်ကူလာနေတဲ့တန်ချက်ကစစ်ကြောင်းကိုလည်းပဲကျွန်တော်တို့ပြည်သူ့ကာကွယ်တပ်ဖွဲ့စစ်ကြောင်းကနေတော့ဂျာဖြတ်တိုက်ခိုက်နေပါတယ်နောက်ဆုံးရသတင်းမှာဆိုရင်တန်ချက်ကကားနှစ်စီးဖြစ်စီးနှိုင်းခဲ့တယ်အဲ့ဒီဖြစ်စီးတဲ့ drone စစ်စင်ရေးကိုကျွန်တော်ရဲ့ Telegram မှာဝင်ရောက်ကြည့်ရှုပါအားရဖားရနှခုတ်တွေထီးပါတမ်းမပုံပါဗျာခွေးမျိုးပီးနေပြင်းနေတောင်ပြရမလို့မြောက်ပြရမလို့ဆိုတော့ကတော့ဒါကျွန်တော်တို့ရဲ့ drone ပေါ့နော်ကျွန်တော်တို့ရဲ့ drone ပေါ့ဒါသူတို့ဘက်ကပြောတဲ့အပျော်တန်းအဆင့်ပျော်တန်းအဆင့်ပေါ့ဗျာအပျော်တန်းအဆင့်နေတုံးတဲ့ drone ပေါ့ဗျာအဲ့ဒီအဆင့်မှလည်းတော်တော်လေးကိုပြာခတ်နေတာအခုအချိန်နေမှာလည်းပဲမန်တက်တိုင်းမန်တက်တိုင်းပေါ့နော်တကယ့်ကိုပေါ့ဝင်းဌာနမန်တက်တိုင်းမန်တက်တိုင်းခေါင်းပေါ်မှာကျွန်တော်တို့ရဲ့ drone တွေရှိနေပါတယ်လို့လည်းကျွန်တော်သိပြီးတယ်ဒါကြောင့်လည်းရခိုင်ပြည်နယ်မှာဆိုရင်ဒီကနေ့ကြောက်ရွံ့တဲ့ကြံပေါ့ပေါ့နော်လူစုလူဝေးတွေမလုကြဖို့ပြီးတော့ကျွားတရွာမျိုးတမျိုးပေါ့နော်စူပေါင်းပြီးတော့ဘယ်လိုပြောမလဲဗျာအဲကြီးကြီးမားမားဒါတကြံမတ်တက်ကြီးကြီးမားဒါကခုံနေတာတွေမလုကြဖို့နောက်ဆုံးကျွန်တော်တို့ဗျာဥပုသ်တင်တည်တဲ့နေရာတွေမှာပေါ့ဂယူဆိုင်ကြဖို့သူကနေပြီးတော့ရခိုင်ဘက်ကနေပြီးထုတ်ပြန်ထားတာရှိတယ်ဗျာဒါက
အရိယသူကအလကားထုတ်ပြန်ခဲ့တာမဟုတ်ရခိုင်ကတောက်လျှောက်လုံးလုံးနေအဲ့ဒါကကြတော့တစ်ဖက်ကနေတော့ရန်သူကလက်နက်ချင်းနဲ့ရန်နံပြက်ခတ်နေတဲ့အနေထားမှာပြည်သူလူကိုမထိခိုက်စေဖြစ်ခဲ့ဒါကြောင့်လေကျွန်တော်တို့ဒီဘက်ကရင်ပြည်နယ်မှာလည်းတုံ့နီလောက်ပါတယ်အဲ့တော့ကျွန်တော်တို့ကရင်ပြည်နယ်မှာကအခုပေါ့နော် BGF ပေါ်မှာအရန်ကိုအိုင်အောင်ရောက်နေကြတော့ဆိုတော့ BGF ကမှန်ပါတယ်အရင်တော့ကစစ်ကောင်စီနဲ့လက်တွဲတယ်အခုအချိန်မှာသူ့အနေနဲ့ပေါ့ဗျာဒါချားဖျံကိစ္စတွေပြီးတော့တရုတ်နဲ့ပူးပေါင်းပြီးတော့ online ကိစ္စဒိန်းနဲ့ပတ်သက်ပြီးတော့သူတော်တော်လေးကိုစင်ကျင်နေပြီလို့ပဲကျွန်တော်နံပါတ်1ကျွန်တော်သိရတယ်ပေါ့နော်ကျွန်တော်သိရတယ်ဒီအကြောင်းတွေကိုကျွန်တော် A-City ရဲ့ကျွန်တော်ရဲ့မိတ်ဆွေကျွန်တော်ရဲ့မိသားစုတွေနဲ့ကျွန်တော်တရက်ပြောပါအောင်မယ်ဗျဆိုတဲ့အခါကျတော့ပြီးွားရင်လက်ရှိမြောက်ရီကိုဘုံဘုံတုံကနေဦးစီးပြီးတော့ကျွန်တော်တို့စီမံနေတယ်လို့ကျွန်တော်သိရတယ်ပြီးတော့ရွှေကုတ်ကိုအဓိကပေါ့ဗျအဓိကတော့ရွှေကုတ်ကိုဘာဖြစ်လို့ရွှေကုတ်ကမှာကျွန်တော်တို့လုပ်ငန်းစုတွေအများကြီးရှိတယ်ဗျလာ KNU နဲ့ပတ်သက်တဲ့လုပ်ငန်းစုတွေလည်းရှိတယ်ပြီးတော့မြောက်ပိုင်းထဲမှာရှိနေတဲ့တရုတ်တေရောရွှေကုတ်ကိုတကြောလုံးမှာရှိတဲ့လုပ်ငန်းစုတွေအများကြီးရှိတယ်ပြီးတော့ထိုင်းနဲ့ပတ်သက်မှုတွေလည်းရှိနေတယ်ဗျဒါကြောင့်လည်းပဲထိုင်းခုဘက်ကနေပြီးတော့ဒီဘက်မှာမြောက်ပိုင်းဖြစ်တဲ့အချိန်မှာထိုင်းဘက်ကနေတော့လမ်းတွေပေးထားတာပေါ့ဗျဥပမာသူတို့ရဲ့လေပိုင်နဲ့အထဲကိုကျူးကျော်ဝင်ရောက်လာတဲ့မင်းအောင်လိုင်ရဲ့လေရင်တွေကို9မိနစ်အတွင်းမှာပစ်ချမယ်ပါညာဆိုပြီးတော့အတန်တွေထုတ်လာတာပေါ့နော်သူတို့ဘက်ကထိုင်းမီဒီယာတွေကထုတ်ပြန်လာတာရှိမှာအဲ့တော့ကကြတော့မင်းအောင်လိုင်ကငြိမ်နေပါတယ်ပေါ့နော်တကယ်လို့များကြော်လာခဲ့ရင်ပြစ်မလားမပြက်လားဆိုတော့ကျွန်တော်တို့တမိုင်းမှတွင်မဲ့မိဂုံမျိုးနဲ့တမိုင်းမှာတွင်မဲ့လို့အမှုကျွန်တော်မြင်ရပါဘူးအခုချိန်မှာတော့ဒါအမှတ်နှစ်ချစ်ချီတတာအမှတ်နှစ်ချစ်ချီတတာကိုလည်းပြန်ပြီးတော့ဖွင့်ပေးလိုက်တယ်အဲ့တော့ကုန်ဒီစီစဉ်မှုတွေကိုပြန်ပြီးတော့သွားနေတယ်အမှတ်နှစ်တတာရတယ်ကျွန်တော်မိသားစုတွေရောတိရလူတိပါတယ်မတိရလူတွေလည်းကျွန်တော်ပြောချင်ပါတယ်အဲ့ဒီတကအဓိကအဖြစ်ကုန်တွေကိုပေါ့နော်တိမ်ပို့ဆောင်တဲ့တတာပါဗျအမှတ်နှစ်ချစ်ချီတတာရောအဓိကအဖြစ်လူတွေအသွားလာပြုတ်တဲ့တတာဖြစ်ပါတယ်ဗျအဲ့ဒါခါကျတော့ဟန်းရဲ့အဓိကဒါစိုးရိမ်မှုကမြန်မာနိုင်ငံရဲ့လက်တလောကုန်ဒီစီစဉ်မှုကိုမရက်တန့်စေချင်ခဲ့တာအဲ့တော့အာနာသိမ်းပြီးတဲ့နောက်ပိုင်းဒီမှာကုန်ဒီစီစဉ်မှုကတော်တော်လေးကိုကြာဆင်းသွားတာတွေလည်းအချက်လက်တွေကကျွန်တော်တို့သိရပါတယ်။ညော့ထိုင်းရဲ့အဓိကအချက်လက်ကတော့သူတို့ထိုင်းကထုတ်တဲ့ကုန်ပစ္စည်းတွေမြန်မာနိုင်ငံမှာကုန်ဒီစီစဉ်မှုပြက်လက်သွားမှာသူတို့ကစိုးရိမ်နေတယ်။အဓိကတော့သူတို့မရောအောင်မှစိုးရိမ်နေတယ်။ဒါကြောင့်မနေ့ကလည်းကျွန်တော်ပြောပါတယ်။ထိုင်းကထိုင်းနိုင်ငံတွေလှုပ်လှုပ်နေတာပါ။သူတို့တွေကိုချင်းစာပါတယ်။သူတို့နားလဲပါတယ်။သူတို့တွေစပေးရှောင်းတွေကိုထားပေးမယ်တလောက်ပါပဲ။ဒီထက်မပိုပါဘူးဗျ။ကျွန်တော်တို့ပြင်းကိစ္စတော့ကျွန်တော်တို့ပဲလှုပ်အောင်ပါ။အဲ့တော့လက်ရှိအချိန်မှာမြောက်ပိုင်းနဲ့ပတ်သက်ပြီးတော့ BGF ပေါ်မှာအများကြီးပြောဆိုတုံ့တက်နေတာရှိပါတယ်ကျွန်တော်ကတော့ဒီပေါ့နော်ဒါ BGF နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အချိန်ယူပြီးတော့ကျွန်တော်စောင့်ကြည့်ပေးဖို့ကျွန်တော်ကတော့ဒီကနေ့မြစ်တာရက်ခံဘာဖြစ်လို့လဲဆိုတော့အခုချိန်မှာကျွန်တော်တို့နဲ့ပူးပေါင်းတဲ့ကျွန်တော်တို့နဲ့ပူးပေါင်းတဲ့အဖွဲ့အတိုင်းကိုကျွန်တော်တို့ကလက်လန်းလက်ကမ်းကြိုရပြီးတော့သူတို့အချိန်တွေကိုလည်းကျွန်တော်တို့ကမျက်ချင်ပြီးစောင့်ကြည့်ရပြီးသွားရင်တကယ်လို့များပါဗျာကျွန်တော်တို့ဘက်ကအရန်ကို pressure ပေးတာတွေပြီးတော့ကျွန်တော်တို့ဘက်ကအရန်ကိုပြောချင်တာကဗျာသူတို့တွေအချို့ထုတ်ဖို့ပြောလို့မရတဲ့ကိစ္စတွေကိုကျွန်တော်တို့ကဟုတ်ပေါ်ပြောဖို့အတွက် PR တွေအများကြီးပေးလိုက်မယ်ဆိုအဆင်မပြေတာတွေလည်းဖြစ်နိုင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အများစုကကင်းပြည်နယ်မှာစစ်မှုထမ်းနေရပါတယ်မနေ့ကကျွန်တော်တစ်ချက်ပြောတယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကသူများမျက်နှာကြည့်ပြီးစစ်တိုက်နေရပါတယ်လို့မနေ့ကကျွန်တော်တစ်ချက်ပြောခဲ့တယ်ရည်ကြည့်တဲ့အချက်ကိုကျွန်တော်ပြောခဲ့တယ်ဒီကနေ့ကျွန်တော်နောက်တစ်ချက်ထပ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကလက်ရှိတောင်ပိုင်းကင်းပြည်နယ်မှာတာဝန်ထမ်းဆောင်နေရပါတယ်စစ်တောင်းတိုင်းစစ်တောင်းတိုင်းဒါကြောင့်ကျွန်တော်တို့အများကြီးပြောလို့မရဘူးကျွန်တော်တို့အများကြီးလှုပ်လို့မရဘူးဘာဖြစ်လို့လဲကျွန်တော်တို့ကအများကြီးဘယ်လိုပြောမလဲဗျာအဲသူတို့ရဲ့ဒါစီမင်းစီကန်းတွေကျွန်တော်တို့တတ်မှတ်ထားတာရှိတယ်ဗျာဒါကြောင့်ပါဆိုတဲ့ခါကျတော့ဒီလက်ရှိအခြေအနေတွေကိုကျွန်တော်တို့ခဏလေးထားပြီးတော့ဒါ BGS Socket တူကိုစောင့်ကြည့်ပေးပါပြီးတော့ဘုံမုတ်တုံကိုစောင့်ကြည့်ပေးပါဒါမြောက်ရီရဲ့ဒါပေါ့နော်ဒါရရှိလာမဲ့ဝင်ဝေကုန်နေနောက်ပိုင်းကိစ္စတွေကတော့ KNU နဲ့ BGF နဲ့လှုပ်သွားပါလိမ့်မယ်ကျွန်တော်ပြောချင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်လည်းရမှာမဟုတ်တော့ဘူးဗျအားတော့တကယ်ပါပဲဆိုတဲ့အခါကျတော့ကျွန်တော်တို့စိုးရင်ကမှာဗာလဲဆိုတော့အဲ့ဒီမှာပဲတက်နေမယ်ဆိုရင်ကျွန်တော်တို့ကမော်ပြင်းလေးကိုကျွန်တော်စိုးရင်ပြီးတော့ကျွန်တော်တို့တနင်္လာရီတိုင်းကိုလည်းကျွန်တော်တို့ပြေးလို့ပြရဒါကကျွန်တော်တို့တောင်းလျှောက်ဆက်ဆက်နေတဲ့နေရာဖြစ်တဲ့တွဲကျွန်တော်တို့ကဒီနေရာမှာရက်ပြီးတော့ကျွန်တော်တို့ကဒီနေရာမှာငင်းခုန်နေလို့မရဘူးဆိုတော့ကျွန်တော်ဒီနေ့အဓိကပြောချင်တာအဲ့တော့ကျွန်တော်တို့ပြည်သူ့ကာဝေးတပ်ဖွဲ့ဝင်တွေရဲဘော်ရဲဘက်အကုန်လုံးကတော့ကျွန်တော်တို့ကစက်တိုက်လို့လုပ်ချင်တယ်စတိုက်ကိုသွားကျင်တယ်ဖြစ်ချင်တာကတော့ဗျာဒီကနေ့ကနေတော့နှစ်ဖက်ရန်ကုန်တိတော့တက်တိုက်ချင်တယ်အလောက်ထိကိုအာတီတာပြင်ပြနေတာကျွန်တော်တို့စောင့်ခဲ့ရတာ၃နှစ်ကျော်ပြီအားလုံးကလည်းဒီတက်အာမွေထားချတာပါအဲ့လိုမျိုးဆိုတဲ့အခါကျတော့လက်ရှိအခြေအနေမှာဒီမြဝီဟာ BGF ပြီးတော့ KNU ဘာလုံးမှာလဲပြီးတော့အခြားသောကိစ္စတွေကိုခဏလေးဘေးဘက်ထားပြီးကျွန်တော်တို့လောရမယ့်ကိစ္စကိုကျွန်တော်တို့ရှေ့ဆက်သွားနိုင်ဖို့အတွက်တွန်းအားပေးရပါမယ်ကျွန်တော်တို့တမိုင်းကိုတစ်ချက်ကြည့်ရအောင်ဟုတ်ပြီကျွန်တော်တို့ကင်ပီနဲ့အကြောင်းမဲ့ကင်ပီနဲ့ပဲအကြောင်းမဲ့ပြောဖြစ်နေတယ်ဟုတ်ပြီကချင်ကိုကြည့်အောင် KIA ဒီလောက်ထိမျိုးတွေတင်ပြီးတော့ဒီလောက်ထိသမိုင်းဝင်စစ်စကန်ပေါင်း60ကျော်80 80ဝင်းကျင်တော့တင်နိုင်ခဲ့တဲ့သမိုင်းရှိလားဗျာကျွန်တော်မြင်ပါလိမ့်
ပြီးတော့အခြားသော MNDA ဒီလိုမျိုးအောင်ပွဲလောက်ကန်အထိကိုတက်သိမ်းနိုင်တဲ့အောင်ပွဲမျိုးစက်တိုက်အခုချိန်ကြီးလည်းထိန်းသားနိုင်တဲ့အောင်ပွဲမျိုးရှိခဲ့လာပြီးတော့ရင်ကျွန်တော်တို့ရခိုင်ပြီးသွားရင်ကချင်ပြီးသွားရင်ကရင်ကရင်မှလည်းထုံနေလောက်ပဲကျွန်တော်တို့ဟိုးရင်ဟိုးရင်ခစ်တယ်မှာစကန်နေတိန်နေဟိုဘက်ကနေတော့ဟလာအာမင်းအွန်လိုင်းအကြံဟိုဆော့ဆော့အရင်တော့စစ်ကောင်စီဘက်ကနေပြီးတော့ပြန်ပြီးတော့တိန်တယ်နောက်ဆုံးသူတို့တွေပြန်ဆုတ်ကြတယ်နောက်ဆုံးဆုံရင်ဆုံရင်ဆုံဆုံရင်နဲ့တောင်ရင်မြစ်နားမှာပဲသူတို့တွေနေကြတာတက်မှထားသားချုပ်တော်တော်များများလည်းအားလုံးလေးလာကြည့်ပါတောင်ရင်မြစ်နားမှာပဲနေရတာပြောရချင်တာကတော့ဆိုတော့အခုချိန်မှာတော့ဒါသူတို့တွေအလုတ်လုံနေဘာကြောင့်အလုတ်လုံနှံ့ရတာလဲဘာကြောင့်ဒီလိုအချိန်တိုတွင်းတင်းမှာမြန်မာနိုင်ငံမှာမရှိတဲ့စံချိန်တွေကိုဘာကြောင့်ချိုးနှံ့ရတာလဲအဲ့တော့ကျွန်တော်တို့ဗမာတွေကလေတော့လေတယ်နောက်ပြန်ဖြစ်နေကျွန်တော်တို့ဗမာလူငယ်တွေကတော်တော့တော်တယ်အရှိမရောက်တဲ့တော်လှန်ကြီးဖြစ်နေဒါကကျွန်တော်ရဲ့နောက်ဆုံးကျွန်တော်ရဲ့တဦးတည်းသုံးသက်ချက်ပါကျွန်တော်ဒီစကားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ရေဘော်ရေဘက်တွေကျွန်တော်ရဲ့မိတ်ဆွေတွေနဲ့ကျွန်တော်အေးစစ်စစ်စကားပြောချင်ပါတယ်ဟုတ်ကဲ့ဘီလိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတဲ့သူအရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏနေကြမှာနောက်ထပ်တရေတဲ့ဘုတ်ဗီဒီယိုတစ်ပုဒ်နဲ့ပြန်တွေ့ကြမယ်เนาะ